2023ရဲ့ကြာသာပရိမနခင်နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါ။ယူကရိန်းဟာရုရှားရဲ့ကျူးကျော်တိုက်ခိုက်မှုကြောင့်နိုင်ငံပြန်လည်တည်ဆောက်ဖို့ဗန္ဒာရေးအကူအညီတွေအကြီးအကျယ်လိုအပ်နေတယ်လို့ဂျာမန်ဝန်ကြီးချုပ်အိုလာရှိုးစ်ကပါလီမန်မှာပြောကြားလိုက်ပါတယ်။ယူကရိန်းနိုင်ငံပြန်လည်တည်ဆောက်ရေးဟာမျိုးဆက်သစ်တွေရဲ့တာဝန်ဖြစ်တယ်လို့လည်းသူကဆိုပါတယ်။ဒီဥကရိန်းUnd nur die Ukraine entscheidet in möglichen Verhandlungen mit Russland, was für sie richtig ist. Ukraine ကိုယူကရိန်းနိုင်ငံကပဲဆုံးဖြတ်ရမှာပါ။ရုရှားနဲ့တွဲဆုံဆွေးနွေးရေးလုပ်ဖို့တင့်တော်မှန်ကန်ရလားဆိုတာဆုံးဖြတ်ပါ။ကျွန်တော်တို့ရဲ့ဆောင်ဖို့ကတော့ယူကရိန်းပြည်သူတွေရဲ့ဆန္ဒမှာပါပဲ။ယူကရိန်းအရေးဘာမှလှုပ်ဆောင်လို့မရဘူးဆိုတာပါပဲလို့မစ္စတာရှိုးစ်ကပြောသွားတာပါ။ဒါအပြင်လက်ရှိမှာပူတင်ကညှဉ်းပန်းရေးဆိုတာကိုလက်မခံနိုင်ဖြစ်နေတာကြောင့်ယူကရိန်းနဲ့ရုရှားကြားညှိနှိုင်းဆွေးနွေးမှုတွေကလည်းအလံဝင်းနေသေးပဲလို့မစ္စတာရှိုးစ်ကပြောပါရယ်။အဲဒီလိုအချိန်မှာ EU နဲ့အနောက်နိုင်ငံတွေအနေနဲ့အရေးယူပိတ်ဆို့မှုတွေကိုခိုင်ခိုင်မာမာရပ်တည်သွားဖို့အရေးပါလာပြီးနိုင်ငံတကာကယူကရိန်းကိုအတူတကွလက်နက်ထောက်ပံ့ပေးတာအပြင်ဗန္ဒာရေးအကူအညီတွေပါပေးဖို့လိုအပ်တယ်လို့သူကဆိုပါရယ်။ပြီးခဲ့တဲ့ရက်တရအတွင်း EU ကယူကရိန်းကိုဒေါ်လာဘီလီယံပေါင်းများစွာထောက်ပံ့ခဲ့ပြီးအဲ့ဒီအထက်ဂျာမနီကရှေ့ဆုံးကဖြစ်ပေမဲ့ယူကရိန်းပြန်လည်တည်ဆောက်ရေးအတွက်လာမယ့်နှစ်တည်အတွင်းယူရိုနဲ့ဒေါ်လာဘီလီယံပေါင်းများစွာထပ်လိုအပ်အောင်မှာဖြစ်တယ်လို့ဂျာမန်ဝန်ကြီးချုပ်ကပြောကြားသွားခဲ့ပါတယ်တခါအမေရိကန်သမ္မတဘိုင်ဒန်ဟာစံချိန်တင်မြင့်တက်နေတဲ့လောင်စာဆီဈေးနှုန်းကိုလျှော့ချဖို့ကြိုးစားတဲ့အနေနဲ့ဗဟိုအစိုးရရဲ့ဓာတ်ဆီနဲ့ဒီဇယ်အခွန်ကောက်ခံမှုတွေကိုစက်တင်ဘာလကုန်အထိ3လရပ်ဆိုင်းထားဖို့ကွန်ဂရက်ကိုသူကပန်ကြားခဲ့ပါတယ်။အမေရိကန်မှာလာမယ့်3လအတွင်းသမ္မတသက်တမ်းဝတ်ရွေးကောက်ပွဲကျင်းပတော့မှာဖြစ်ပါတယ်။ပြည်내အစိုးရအသီးသီးအနေနဲ့လည်းကောင်းမောင်းသမားတွေကိုကူညီတဲ့အနေနဲ့အခွန်ကောက်ခံမှုကိုရပ်ဆိုင်းထားပြီးနှစ်40အတွင်းအမြင့်ဆုံးဖြစ်လာနေတဲ့ငွေဖောင်းပွားမှုကိုကြားကန်ကြဖို့သူကတောင်းဆိုလိုက်ပါတယ်။ By suspending the 18 cent gas tax, federal gas tax for the next 90 days, we can bring down the price of gas and give families just a little bit of relief.လာမယ့်ရက်60အတွင်းဓာတ်ဆီတကာလန်ကို18ဆင့်ပြည်내အစိုးရကအခွန်ကောက်နေတာရပ်ဆိုင်းပေးထားပြီးလောင်စာဆီဈေးကျအောင်လုပ်ပေးပါဒါမှမိသားစုတွေအသက်ရှူဖို့ရနိုင်မှာပါလို့မစ္စတာဘိုင်ဒန်ကပြောသွားတာပါအခုလိုလောင်စာဆီအပေါ်အခွန်ကောက်ခံမှုရပ်ဆိုင်းထားရုံနဲ့လက်ရှိရင်ဆိုင်နေရတဲ့ပြဿနာတွေပြေလည်သွားမှာမဟုတ်ပေမဲ့ဆီဈေးကျတာနဲ့အတူကုန်ပစ္စည်းဈေးနှုန်းလည်းတည်ငြိမ်သွားနိုင်မှာပါလို့ဝါရှင်တန်မှာပြောတဲ့မိန့်ခွန်းမှာသူကထည့်သွင်းပြောသွားခဲ့ပါတယ်ဒါပြင်ယူကရိန်းပေါ်ကျူးကျော်မှုကြောင့်ရုရှားကိုပိတ်ဆို့အရေးယူတဲ့အတွက်လောင်စာဆီနဲ့ဓာတ်ငွေဈေးတွေမြင့်တက်လာရတာကိုသူကဝန်ခံခဲ့ပြီးရုရှားကိုအရေးမယူလို့မဖြစ်တော့တဲ့အတွက်ခုလိုလှုံ့ဆော်ရတာလို့သူကပြောပါရယ်။ငလျင်တန်ကြောင့်လူအများပြားသေဆုံးခဲ့တဲ့အာဖဂန်နစ္စတန်အရှေ့တောင်ပိုင်းကိုအရေးပေါ်ခိုလုံစရာတဲတွေနဲ့စားနပ်ရိက္ခာပို့ဆောင်မှုကြိုးပမ်းနေတယ်လို့ကုလသမဂ္ဂလူမှုကယ်ဆယ်ရေးအေဂျင်စီတွေကပြောပါရယ်။မနေ့ဗုဒ္ဓနေ့ကလူတွေအိတ်နေချိန်မှာcoast မြို့နာကိုဗဟိုပြုပြီးပြင်းအားကြီးတဲ့ငလျင်တစ်ခုအာဖဂန်နစ္စတန်မှာလှုပ်ခတ်မှုဖြစ်ခဲ့တာပါဒေသန္တရတာလီဘန်အရာရှိတွေကတော့ငလျင်ကြောင့်အနည်းဆုံးလူ1000သေဆုံးတယ်လို့ဆိုပြီးလူပေါင်း1500ကျော်ဒဏ်ရာရရှိကကျန်းမာရေးအဖွဲ့တွေနဲ့ထောက်ပံ့ရေးပစ္စည်းတွေကိုပတ်တီခါဆိုတဲ့ငလျင်အစိုးဆုံးခံရတဲ့ဒေသတွေစီပို့ဆောင်လိုက်ပြီလို့ကုလသမဂ္ဂဝန်ထမ်းတွေကပြောပါရယ်အဲ့ဒီဒေသမှာယာနဲ့ချီတဲ့မိသားစုတွေဟာပြင်းထန်တဲ့မုန်တိုင်းတန်မိုးတီထံမှုတွေလည်းကြုံနေရပြီးအခုလိုရာသီဥတုဆိုးရွားမှုကြောင့်ကင်ဆယ်ရေးပစ္စည်းပို့ဆောင်ရမှာနှောင့်နှေးမှုတွေရှိနေပါတယ်။တရုတ်နိုင်ငံတောင်ပိုင်းနဲ့အရှေ့ပိုင်းကပြည်နယ်တော်တော်များများမှာအဆက်မပြတ်မိုးရွာသွန်းမှုဖြစ်ခဲ့ပြီးတဲ့နောက်ရေကြီးမြေပြိုမှုတွေဖြစ်ကာတိမ့်နဲ့ချီတဲ့လူတွေကိုဘေးလွတ်ရာကယ်ထုတ်ပေးနေရပါတယ်။အခုအခါပြည်နယ်နှစ်ခုမှာမြေရေရှမ်းမှုသတိပေးချက်တွေထုတ်ပြန်ထားပြီးနှစ်90အတွင်းရေကြီးမှုစံချိန်တင်အမှတ်ကိုရောက်ရှိခဲ့တာပါ။မြေကန်နဘေးမှာနေထိုင်သူတွေအနေမိုင်းမှာနေထိုင်သူတွေအနေနဲ့ရေဘေးနဲ့လွတ်ကင်းနိုင်မဲ့အမြင့်ဒေသတွေစီကိုရွှေ့ပြောင်းနေထိုင်ကြဖို့အာဏာပိုင်တွေကတိုက်တွန်းထားပါတယ်တရုတ်မိုးလေဝသဌာနကတော့ဂွမ်ဒေါင်ဖူကျန်းနဲ့ဂွမ်စီပြည်နယ်တွေမှာမေလာဇန်ကနေဇွန်လလယ်အထိပြင်းမြမိုးရေချိန်621မီလီမီတာအထိရောက်ရှိခဲ့ကဒါဟာ1961နောက်ပိုင်းမှာအများဆုံးဖြစ်တယ်လို့ပြောပါရယ်အခုလိုတရုတ်နိုင်ငံတောင်ပိုင်းမှာရေကြီးရေရှမ်းမှုတွေဖြစ်နေပေမဲ့နိုင်ငံမြောက်ပိုင်းမှာတော့အပူချိန်မြင့်တက်လျက်ရှိတာဖြစ်ပါရယ်တရုတ်နိုင်ငံတောင်ပိုင်းနဲ့ဆက်ဆက်နေတဲ့မ
မြန်မာနိုင်ငံကကချင်ပြည်နယ်ဗမော်ဘက်မှာဆိုရင်လေမြစ်ကမ်းဘေးကရွာတချို့မှာမြစ်ရေဝင်ရောက်နေတာတစ်ပတ်လောက်ရှိနေပါပြီ။အခုချိန်အထိရေပြန်မကြသေးပဲမြစ်ရေတက်လို့ဒေသခံတချို့ဟာလှေတွေဖောင်နေနဲ့ပြောင်းရွှေ့ဖို့အသင့်အနေထားနဲ့နေထိုင်နေကြရတယ်လို့ပြောပါရယ်။ဗမော်မြစ်ကမ်းဘေးရွာတွေမှာမြစ်ရေဝင်ရောက်နေတဲ့အခြေအနေကိုကိုမိုးမြင့်ကပြောပြပေးမှာပါ။ဧရာဝတီမြစ်ရေတက်လာတာနဲ့အမျှဗမော်မြို့တွေကရက်ွက်တွေတဲ့အထိရေဝင်တာမျိုးတွေဟာတစ်ပတ်ကြာတဲ့အထိရှိလာပါပြီ။ဗမော်မျိုးပေါ်ရက်ွက်တွေအပြင်မြစ်ကမ်းဘေးတစ်လျှောက်ကရွာတွေမှာလည်းမြစ်ရေဝင်နေတာတွေရှိလာပါတယ်။ကမ်းမြေကုန်းကမှန်မင်ရေနီကျွန်းကြီးစတဲ့ရွာတွေကိုမြစ်ရေဝင်နေတာလို့ဒေသခံတွေကပြောပါတယ်။ခုရေကြီးတဲ့အချိန်တွေမှာတော့လေရှိတဲ့ဟာတွေတော့အဆင်ပြေသွားတယ်။လေမရှိတဲ့ဟာတွေကတိုင်းမှာအများမှာပဲဘယ်မှထွက်လို့မရဘူး။ငွေရှင်နစ်တာတစ်ပတ်လောက်ရှိပြီ။အေးအေးမြောက်ခံဒီအခီးပါ။လမ်းမဘက်မှာဆိုချင်းတော့လူအရမြောက်တဲ့ရင်ဘတ်လောက်တွေရှိရဲ့ရှင်။အရာနိုင်နေဟာဆိုတော့စင်ပေါ်မှာနေလို့ကတချို့ကလေရှိရတချို့ကဖောင်ဖွဲ့တာချင်းဗမော်မြို့မှာတော့မြို့ပေါ်မြေနေမိုင်းရက်ွက်တွေအပြင်မြေကမ်းအနီးကကြေးရွာတွေမှာပါမြစ်ရေဝင်ရောက်တာတွေရှိနေပေမဲ့စိုးရင်ရေမက်ကိုသာစောင့်ကြည့်နေတဲ့အနေအထားဖြစ်တယ်လို့သိရပါတယ်။ဒါနဲ့ပတ်သက်ပြီးပုံညတုခပရာဟိတလူမှုကူညီရေးအတင်တီထောင်သူပြောပြတာကပြောတော့ဒီမြေကမ်းဘေးကြေးရွာတွေဖြစ်တဲ့ဒီမန်ပင်တို့ကုန်းခါတို့ကျွန်းကြီးတို့ဒီဘက်ကျော်တို့ရက်ွက်တွေဆိုရင်တော့ခွန်ဒါရက်ွက်မင်းကြောင်ကိုရက်ွက်အနှိမ်ပိုင်းနေနဲ့ညောင်မင်းရက်ရက်ွက်တချို့မှကြီးရည်တွေဝင်နေလို့တော့သိရပါတယ်အခုကတော့ကျွန်တော်တို့ပုံမမျိုးအနေထားနဲ့ဆိုရင်တော့စိုးရည်ရည်မှဖြစ်တဲ့1150စင်တီမီတာကိုမရောက်သေးဘူးပေါ့နော်အဲဒီတော့ကျွန်တော်တို့ကလည်းစောက်ကြည့်နေကအဆင်ပြေပြင်ထားတဲ့အနေထားမှာပဲရှိပါတယ်ကျွန်တော်တို့အနေနဲ့တော့ကြေးရွာဒေသခံတွေနဲ့အခါလျော့ဆိုတော့ဖုန်းနဲ့ဆက်တွေ့တော့ရပါတယ်မိုးလေဝသနဲ့ဇလားပြည်သားညွှန်ကြားမှုဦးစီးဌာနရဲ့ ARD မြစ်ရည်ခန့်မှန်းချက်တွေအရဆိုရင်တော့ဗမော်ရွှေကူနဲ့မြစ်ကြီးနားတို့မှာစိုးရင်ရေမက်ဝင်းကျင်တွေရှိနေတာတွေ့ရပါတယ်။မြစ်ကြီးနားမြို့မှာတော့ပြီးခဲ့တဲ့ဇွန်လ10ရက်လောက်ကလည်းမိုးရေချိန်ဟာ9လက်မခန့်ရွာသွန်းခဲ့လို့မြစ်ကြီးနားမြို့ပေါ်ရက်ကွက်မြေနေမန်းရက်ကွက်တချို့ဖြစ်တဲ့ရန်ပူနဲ့ချက်ပေါင်းချံရက်ကွက်တွေမှာရေဝင်ခဲ့ပါတယ်။မြန်မာနိုင်ငံမှာမိုးလေကာလဖြစ်တဲ့ဇူလိုင်လနှောင်းပိုင်းတွေကိုရေကြီးကာလဖြစ်သတ်မှတ်လေရှိပြီးနိုင်ငံအထက်ပိုင်းတွေမှာရေကြီးရေလျှံမှုဖြစ်လေရှိသလိုမိုးနှောင်းကာလဖြစ်တဲ့စက်တင်ဘာအောက်တိုဘာလတို့မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာရေကြီးလေရှိတယ်လို့မိုးလေဝသဆိုင်ရာလေ့လာသူတွေကသတ်မှတ်ထားကြပါတယ်ခင်ဗျာ။ကချင်ပြည်နယ်ကအခြေအနေတွေကိုဆက်ရရင်ဖားကန့်မြို့နယ်လုံကင်းချင်းရွာအုပ်စုမဇွတ်ရန်ရွာမှာပြီးခဲ့တဲ့ဇွန်လ22ရက်နေ့မနက်ကပြစ်ခတ်မှုတွေရှိခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။ဖားကန့်ထောင်အနီးဝန်းကျင်ကမဇွတ်ရန်ရွာမှာဇွန်လ22ရက်နေ့ကလည်းလက်နက်ကြီးကြားရောက်ပြီးအိမ်တလုံးပျက်စီးခဲ့တယ်လို့ပေါ်ပုံရွာမှာတော့လက်နက်ကြီးကြလို့လူသေးဆုံးမှုတွေရှိခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးအခင်းပြည်ရာနေရာမှာရှိတဲ့ဒေသခံတယောက်က BBC ကိုအခုလိုပြောပြပါဗျ။ဒီနေ့က2နာရီ25မိနစ်ဝန်းကျင်ပေါ့။လက်နက်ကြီးကနေကြားတော့ဘူးနော်။ကျွန်တော်တို့ဒီနေရာတော့လုံးပြင်းအသက်ပိုင်းမစိုးရံကြီးရွာပတ်ကမြို့နယ်ရဲ့အချင်းဦးစီးဖောက်ဘက်မှာပေါ့။တစ်ဖက်တစ်ဖက်ဆိုင်ဝန်းကျင်တော့မိနစ်30ခန့်တော့ဖြစ်တော့ဘူး။အဲ့တော့ကျွန်တော်ကတော့တော့မသိနိုင်ဘူးပေါ့နော်။အိမ်တည်းအိမ်တော့ဖြစ်နေတာပြည်နယ်လည်းလူထိခိုက်မှုတော့မရှိဘူးပြ။အဲ့ဒီထောင်နီးနားဝင်းကျင်ကအိမ်ပေါ့ဗျ။လုံခဲတဲ့တမင်းကလေးကလည်းဖြစ်တယ်။ဟိုလုံခဲတဲ့နလာကျော်တမင်းကလေးကလည်းဖြစ်တယ်။အဲ့ဒီအချင်းဦးစီးထောင်ကနေတတ်တတ်နဲ့ကြီးရွာကိုဖြစ်တဲ့နေသာမမတွေ့ရမှာတည်ကြရတယ်နော်။ဒီလိုရှိမော်ပုံဆိုလို့ရှိရင်မတွေ့ရရင်ရွာတိရွာကျော်ပဲ။အဲ့မှာနေတည်ကြတယ်။မတည်သလုံးလူတွေအဆောက်အုံရှိတယ်။လူထိခိုက်တန်ရတယ်တချို့ဆိုရင်အသက်တည်ဆုံးမှုရှိတော့ဖြစ်တာပေါ့နော်ဒီအချင်းထောင်ကနေလက်နက်ကြီးတွေနဲ့ပြစ်ပြစ်တဲ့အနေအထားတွေပေါ့အဲတော့ကြောက်မှုဝဲထင်ပါတယ်တစ်ခါကလာပြီးတော့ပြန်ပြီးတော့သူ့တို့ဒီဒီဟိုအောင်ပေါ့ရှိတဲ့နေရာကိုပြန်ပြီးတော့လာပြီးတော့စိုက်တဲ့ပုံစံပါပဲဒီကအမကလက်ရှိစစ်တပ်ကလည်းနေရတယ်ဒီအချင်းကြီးအောင်ပါကအမကနေတဲ့ခါကျတော့အဘကကတမတ်ကြီးတံပဲလာတော့တမတ်ကြီးပဲပြစ်ပြစ်ပြစ်ထားရှိတော့ပြန်ရင်အခုတော့ PDF ကတော့ဒီလိုကြီးရောမပြစ်ပြစ်ပြစ်ထားတော့မရှိဘူးပြမကြားမိတော့ဘူးလက်ရှိတော့လုံးတော့ကတော့တော့အဲ့လိုကြီးရောကိုပြစ်တဲ့အမိသားရေပေါ့ဆိုတော့အဲ့ဒီအကျဉ်းဥစည်းထောင်တော့ကအကျဉ်းသားကြရတော့မရှိဘူးထင်ပါတယ်စီးပွားရေးသတင်းဘက်မှာတော့မြဝရီဘက်ကတွင်းကုန်ထုတ်ကုန်လုပ်ငန်းလုပ်ကင်နေသူတွေဟာဒေါ်လာငွေလဲနှုန်း1850နဲ့တတ်မှတ်ခံလိုက်ရပြီးတဲ့နောက်ပိုင်းဒေါ်လာနဲ့လုပ်ရတဲ့လုပ်ငန်းတွေမှာအခက်အခဲတွေဖြစ်နေတဲ့အတွက်လုပ်ငန်းရန်နာထားတဲ့အထိဖြစ်လာနေပါတယ်ကိုကဒေါ်လာကို2080ဝန်းကျင်ငွေပေါက်ဈေးအတိုင်းပေးပြီးပစ္စည်းဝယ်ရပေမဲ့ကိုစီငွေပြန်ဝင်လာတဲ့အခါမှာ1850နှုန်းနဲ့ပြောင်းလဲပစ်လိုက်တာကြောင့်ဒေါ်လာကိုငွေ200နီးပါးဆုံးရှုံးနေရတဲ့အတွက်လုပ်ငန်းတွေရပ်နှားထားရတာလို့ဆိုပါတယ်။မြောက်ရီဘက်ကအခြေအနေတွေအကြောင်းကိုကုန်တင်ရင်မောင်းသမားလေးဖြစ်သွင်းကုန်ထုတ်ကုန်လုပ်ငန်းဆက်ဆက်လုပ်ကိုင်းသူတယောက်ကအခုလိုပြောပြပါဗျာ။ဒ
ိမတွေကလည်းအနေစားကုန်တွေအရင်နေပြီးတော့လိုင်စင်နဲ့တက်မလိုက်တဲ့ကုန်ပစ္စည်းတွေများတဲ့ခါကျတော့လိုင်စင်ရှာဝါးတဲ့နေရာမှာကြာတယ်အခက်အခဲရှိတာတယ်ပေါ့နော်။တော့ export ဆိုရင်လည်းထိုင်းနိုင်ငံတွင်တဲ့ဟာမဟုတ်ဘဲတခြားနိုင်ငံတွင်လိုင်စင်ရှာတဲ့ပစ္စည်းတွေဒေါ်လာနဲ့တက်မတဲ့ခါကျတော့ကိုယ့်ကုန်သမားတွေကဒေါ်လာပြန်မသွင်းနိုင်ဘူးလေ။မသွင်းနိုင်တဲ့ခါကျတော့အကုန်ညှက်လာလိုက်ကြတယ်။ခိုင်းဆိုရင်အမြေဘဲတစ်ခါတည်း export လုပ်တယ်ပေါ့နော်အခုအမြေဘဲကိုမြန်မာပြည်မှာတခြားနိုင်ငံစီစားသည့်မဝင်တော့ဆိုပြီးတော့မြန်မာပြည်မှာစီးပွားသည့်နိုင်ငံတွေကို export လုပ်ခွင့်ပိတ်လိုက်တဲ့အခါကျတော့အမြေဘဲတွေ export လုပ်လို့မရတော့မြေဘဲတွေကကြည်ရင်းမှာတော့နေရာမှာချိခိုက်တာပေါ့ဈေးထိုးကြတဲ့အခါကျတော့ပို့ကုန်ရှိတဲ့အခါကျတော့ကြည်မြောက်ပြီးကုန်တယ်ကတော့တော့အခုနောက်ပိုင်းကုန်ပြီးပိုင်းစင်ဒီမှာ6တော့ရပ်လာလိုက်ကျွန်တော်တို့မြောက်ပြည်နယ်ကကြာတော့ border trade border အနေနဲ့ရောင်းတာမြောက်ပြည်မြို့ပေါ်မှာပဲထိုင်းနိုင်ငံကလူပါပစ္စည်းလွှဲခဲ့တာလေလွှဲခဲ့တဲ့အခါကျတော့ပတ်စံကမြေပြင်မှာငွေဓာတ်လက်ငွေစင်းနဲ့စနစ်နဲ့မှရောင်းဝယ်ကြတာအဲ့ဒါကို export တောင်းလာတဲ့အခါကျတော့ပို့ကုန်ဝင်ငွေကိုပို့လိုက်တဲ့ကုန်ရဲ့တန်ဖိုးဝင်ငွေပြန်မပြတဲ့အတွက်ပြန်ဝင်လာခိုင်းတယ်ပြန်ဝင်လာခိုင်းတော့ကျွန်တော်တို့ကထိုင်းဘက်ခြမ်းတစ်ဖက်နိုင်ငံကလူကိုငားပြီးတော့ဒီပို့ကုန်ဝင်ငွေကိုပြန်ငားပြီးသွင်းရမယ့်ပုံစံဖြစ်နေတယ်ကြည့်တကယ်တမ်းမြေပြင်မှာကမြေပြင်ရောင်းဝယ်လုပ်တဲ့စနစ်အခုကျတော့သူကဆက်ထဲကနေပြီးတော့ဒီ EV တွေအပေါ်မှာငွေအမောက်တွေကိုကြည့်ပြီးတော့ပြန်ဝင်လာခိုင်းတဲ့ပဟုကံကနေပြီးတော့အဲ့ဒီစနစ်တွေအတွက်ကြောက်လဲနည်းနည်းအဖြစ်ကလေးဖြစ်သွားတယ်